ဘသူစီကမှဘာမှရဖို့မျော်လင့်မထားတော့တဲ့အချိန်တခုကကိုယ့်ကိုပို့ပြီးတော့မှပျော်ရွှင်လိမ့်မယ်ဒီတော့ဒီကနောက်ဘဝကိုနေပျော်ခြင်းလေဆိုရင်တော့ဘသူစီကမှဘာမှရဖို့မျော်လင့်မနေပါနဲ့လူတွေကကိုယ့်ကိုတန်တရားတွေနဲ့မင်းမဖြစ်နိုင်ဘူးမင်းဘာမှဖြစ်လာမှာမဟုတ်ဘူးလို့ပြောလာပြီးဆိုရင်သူတို့နဲ့ဝေးနိုင်သမျှဝေးအောင်နေပါအဲ့ဒါဆိုရင်သူတို့ရဲ့စကားသံတွေကိုကိုမကြားရတော့ဘူးပေါ့မကြားရတော့ဘူးဆိုရင်ကိုလှုပ်เสียရှိတာတွေကိုရေရေရင်ရင်လှုပ်နိုင်လိမ့်မယ်လောကမှာအခက်ခဲဆုံးတိုက်ပွဲတစ်ခုရှိတယ်အဲ့ဒီတိုက်ပွဲကတော့ကိုတိထားတာတွေနဲ့ကိုခံစားတာတွေကြားတဲ့ကတိုက်ပွဲပဲလူတွေဟာသူတို့ရဲ့နှလုံးသားကတိတ်ကိုနာကျင်လာပြီဆိုရင်မငိုတော့ဘူးလုံးဝကိုငြင်းငြင်းလေးနေလိုက်တော့တာပါအမောင်တို့ကအလင်းရောင်ကိုဖျက်ဆီးပစ်တာမဟုတ်ပါဘူးအမောင်တို့ကအလင်းရောင်ကိုပို့ပြီးတော့တောက်ပါပုံဖော်ပြတာပါအမောင်တို့ကိုကြောက်တဲ့အကြောက်တရားကတို့အားလုံးရဲ့ပျော်ရွှင်မှုတွေကိုအရေးထဲပို့ပြလိုက်တာပါဒီတော့အမောင်တို့ကိုမကြောက်ပါနဲ့ငါအဲ့လိုသာမတူအောင်လုပ်ခဲ့ရင်ကောင်းပါပဲဆိုပြီးတော့မှတွေးနေရင်အချင်းတွေကိုဖြုံးတိမဖြစ်ပါနဲ့ရှစ်သွားရမယ့်လမ်းကိုကြည့်ပါပြီးရင်မတူအောင်လှုပ်ကြည့်ပါဒီဟာကမှသာညတန်ဖိုးရှိတာပါတခြားသူတွေကိုစိတ်ချမ်းသာစေခြင်းဂရုဏာဆိုတာကိုကျင့်သုံးပါကိုကိုကိုစိတ်ချမ်းသာစေခြင်းလေဂရုဏာဆိုတာကိုကျင့်သုံးပါဘာဝတရားကြီးဆိုတာကကိုကိုအနာကျက်အောင်ကိုကိုပြန်ပြီးတော့မှခွန်အားတွေဖြစ်တင်းနိုင်အောင်လုပ်ဖို့အကောင်းဆုံးနေရာပဲကိုဟာနေထိုင်ဖို့အတွက်တန်မာလို့ဘဝတစ်ခုကိုရထားတာပါဒီတော့ဘဝတစ်ခုရထားပြီဆိုရင်တန်မာဖို့မမေ့ပါနဲ့ဘယ်တော့မှလက်မလျှော့လိုက်ပါနဲ့ဘယ်တော့မှလည်းအရှုံးမပေးပါနဲ့မျက်စိတမိအတွင်းမှာအာလုံးဖြစ်သွားနိုင်တယ်။ဘာမစို့ဖြစ်သွားနိုင်တယ်။ဒီတော့အခုကိုရှိနေတဲ့အချိန်ကိုအကောင်ဆုံးအသုံးချပါ။ပျော်ပျော်ရွှင်ရွှင်နေတိုင်းမှာဂျေဇုတင်ပါ။ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေကျွန်တော်စီးပွားရေးလုပ်ငန်းရှင်တွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆိုရမြတ်တာဖြစ်ပါလိမ့်။အားလုံးဟာလည်းဒီတနေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကုညာလေးအောင်ပါ